ညစီမပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီဇင်ဘာလ18ရက်နေ့ညစီမ News Hour ညစီမသတင်းစီစဉ်ကနေကြိုဆိုပါရစေကျမတော်ရွှေနွယ်ပါအခုတင်ဆက်ပေးမယ့်သတင်းတွေကတော့နန်းဆန်မြို့ကိုပိုင်ပိုင်နိုင်နိုင်ထိန်းချုပ်ထားနိုင်ပြီလို့ TNL ပြောတဲ့သတင်းစက်ကောင်စီတပ်ဆိုးရှိနိုင်တဲ့လုပ်ရက်တွေကိုမလုပ်ဘူးတရုတ်နိုင်ငံကိုအဖွဲ့အစည်း255ဖွဲ့အိတ်ဖွင့်ပေးစာပို့တဲ့သတင်းစက်ကောင်စီထံလောင်စာစီတင်ပို့ရောင်းချရမှာကူညီနေတဲ့ဗန်နဲ့ကုမ္ပဏီတွေကိုဒဏ်ခတ်ပိတ်ဆို့ရင်း NUCC တောင်းဆိုလိုက်တဲ့သတင်းနဲ့လွှတ်တော်အမတ်ကိုတက်ဖြတ်ဖို့ချင်းချောက်ခဲရှင်မရှိကြောင်းဖိလစ်ပိုင်သမ္မတဟောင်းဒူတာဒီညင်းဆိုတဲ့သတင်းအပါအဝင်တခြားရေးကြီးသတင်းတွေနဲ့စိတ်ဝင်စားပွဲသတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့နန်းဆန်မြို့ကိုတောင်မြို့သားလွတ်မြောက်ရေးတပ်မတော် TNL ကဒီဇင်ဘာ15ရက်နေ့ညနေ3နာရီအချိန်ကစတင်ကထိန်းချုပ်ထားနိုင်ပြီဖြစ်ပြီးလက်ရှိမှာတော့မြို့ကိုပိုင်ပိုင်နိုင်နိုင်သိမ်းပိုက်ထားနိုင်တဲ့အခြေအနေဖြစ်တယ်လို့ TNL ဒုတိယပုံမူကြီးတိုက်ကျော်ကမျက်စိမှကိုပြောပါရယ်နန်းဆန်မြို့ကိုပြီးခဲ့တဲ့ဒီဇင်ဘာ10ရက်နေ့ကစတင်က PSLF TNL ကထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပြီး6ရက်ကြာဒီဇင်ဘာ15ရက်နေ့ညနေ3နာရီအချိန်လောက်မှာတော့မြို့မှာရှိနေတဲ့စည်ရေးအရာဗျူဟာကြတဲ့တပ်စခန်းတွေဖြစ်တဲ့ပခုတ်ကိုအခြေဆိုင်တပ်မတရားတင်တဲ့လက်အောက်ခံတပ်ခလာယာ258ကလာရောက်အခြေပြုကုတ်ခဲ့တဲ့စစ်ကောင်စီရဲ့တပ်စခန်းကြီးနဲ့စစ်ကောင်စီအခြေဆိုင်ရာစခန်းနေရာအလုံးကိုအလုံးစုံသိမ်းပိုက်နိုင်ခဲ့တာဖြစ်တယ်လို့ TNL ကထုတ်ပြန်ထားပါတယ်။နန်းဆန်မြို့ပေါ်မှာရှိတဲ့စစ်ကောင်စီတပ်အခြေဆိုင်ရာနေရာတွေဖြစ်တဲ့ဂရိုင်းဘူးတပ်စခန်းတပ်မတော်လက်ဖက်6ဆက်ယုံနန်းဆန်ရဲစခန်းနန်းဆန်စစ်တပ်ကုန်းစခန်းဆောက်လုပ်ရေးကုန်းမဟာမြတ်မှုနေဖျားမှာရှိတဲ့စစ်ကောင်စီတပ်စခန်းနဲ့စစ်ကောင်စီဌာနဆိုင်ရာနေရာတွေကိုတိုက်ခိုက်သိမ်းပိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်။နန်းဆန်မြို့ကိုသိမ်းပိုက်ထားနိုင်မှုအခြေအနေနဲ့ပတ်သက်ပြီးဒီကနေ့မနက်မှာတော့ TNL ရဲ့ဒုတိယပုံမူကြီးတိုက်ကျော်ကမြို့ကို TNL ကသိမ်းပိုက်ထားနိုင်ကြောင်းမြို့တွင်းမှာရှိတဲ့စစ်ကောင်စီတပ်သားကြန့်ရှိတာမရှိတော့ကြောင်းလက်ရှိမှာစစ်ကောင်စီဘက်ကထိုးစစ်ဆင်တိုက်ခိုက်မှုမရှိကြောင်းပြောပါတယ်။နန်းဆန်မြို့တိုက်ပွဲတွေအတွင်းစစ်ကောင်စီတပ်ဘက်က60ကျော်တေဆုံပြီးတပ်ဖွဲ့ဝင်30နဲ့မိသားစုဝင်3ဦးရဲတပ်ဖွဲ့ဝင်6ဦးနဲ့မိသားစုဝင်25ဦးစုစုပေါင်း64ဦးကိုလည်းဖမ်းဆီးရမိခဲ့တယ်လို့ TNL ရဲ့ထုတ်ပြန်ချက်မှာဆိုထားပါတယ်။ဒီထုတ်ပြန်ချက်ပါစစ်ကောင်စီတပ်သားတေဆုံမှုအရေးအတွက်နဲ့ပတ်သက်လို့တော့မျိုးစိမအနေနဲ့တိကျတည်ပြနိုင်ခြင်းမရှိသေးပါဘူး။လက်ရှိမှာ TNL ကတိမ့်ပိုက်ထိန်းချုပ်ထားနိုင်တဲ့နန်းဆန်မြို့ဟာနှစ်ပေါင်း64နှစ်ကြာဆက်အာဏာရှင်တွေအုပ်ချုပ်ချဲ့လဲခြင်းကိုခံခဲ့ရတဲ့တောင်းဆော်ပွားများပိုင်းကိုပိုင်အုပ်ချုပ်ခွင့်ရဒေသဖြစ်ကြောင်းလည်း TNL ကပြောထားပါတယ်။2029စစ်စင်ရေးစတင်ခဲ့ခြင်းကစပြီးဒီကနေ့အထိစစ်စင်ရေး53ရက်တာကာလအတွင်းမှာ TNL အနေနဲ့နန်းဆန်မြို့နယ်အတူကြောင်မဲမြို့နယ်အတွင်းမှာရှိတဲ့မိုင်းလုံးမြို့တို့ကိုပိုင်ပိုင်နိုင်နိုင်သိမ်းပိုက်ထားပြီးဖြစ်ကြောင်းလည်းဒုတိယပုံမူကြီးတိုက်ကျော်ကပြောပါတယ်။ဒါအပြင်နန်းခမ်းမြို့နယ်မန်တုံမြို့တို့ကတော့စစ်ကောင်စီတပ်စခန်းနေရာတို့ချို့ကျန်ရှိနေသေးတဲ့အတွက်အလုံးစုံသိမ်းပိုက်နိုင်ပြီလို့ပြောလို့မရပါပဲလေဆက်လက်တိုက်ခိုက်လေးရရှိကြောင်းသိရပါတယ်ရှင်။စကောင်းစီတပ်ဆိုးရှင်နိုင်တဲ့လုပ်ရက်တွေကိုမလုပ်ဘူးတရုတ်နိုင်ငံကိုအဖွဲ့အစည်း255ဖွဲ့အိတ်ဖွင့်ပေးစာပို့တဲ့သတင်းနဲ့ဆက်ပါမယ်။တရုတ်နိုင်ငံအနေနဲ့စကောင်းစီတပ်ဆိုးရှင်နိုင်တဲ့လုပ်ရက်တွေကိုမလုပ်ဖို့နဲ့လူထုအခြေပြုနဲ့ဒေါ်လာရေးအဖွဲ့အစည်း255ဖွဲ့ကတရုတ်နိုင်ငံကိုအိတ်ဖွင့်ပေးစာပေးပို့လိုက်တာပဲဖြစ်ပါတယ်။ဒီသတင်းကြောင့်များပြည်ဆောင်ကတော့ကိုရဲရင်ကပေးပို့တင်ဆက်ထားတာပါရှင်။တရုတ်နိုင်ငံအနေနဲ့စကောင်းစီတပ်ဆိုးရှင်နိုင်တဲ့လောက်ရက်တွေကိုမလုပ်ဖို့လူထုအခြေပြုတော်လန်ရေးအဖွဲ့အစည်း255ဖွဲ့ကတရုတ်နိုင်ငံကိုအိတ်ဖွင့်ပေးစာပေးလိုက်ပါတယ်။အထွေထွေတပိတ်ပေါင်းစပ်ညှိနှိုင်းရေးအင်အားစု GSCB အပါအဝင်မြန်မာလူထုအခြေပြုနဲ့တော်လန်ရေးအဖွဲ့အစည်းပေါင်း255ဖွဲ့ကတရုတ်သမ္မတရှီကျင်းဖင်အပါအဝင်တရုတ်နိုင်ငံတာဝန်ရှိသူတွေနဲ့တရုတ်ပြည်သူများကိုဒီဇင်ဘာ18ရက်နေ့စွဲနဲ့အိတ်ဖွင့်စာပေးပို့ခဲ့ကမြန်မာပြည်သူလူထုရဲ့သဘောထားဆန္ဒနဲ့ပြည်သူတော်လှန်ရေးကြီးအခြေအနေမှန်ကိုအသိပေးလျက်ယခုလိုတောင်းဆိုခဲ့ခြင်းဖြစ်ကြောင်းထုတ်ပြန်ထားပါတယ်။အာဏာသိမ်းစစ်ကောင်စီကိုနိုင်ငံရေးစစ်ရေးအရကူညီအားပေးထောက်ပံ့တာတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကိုစစ်အုပ်စုနဲ့မဖြစ်မနေစိတ်ဆက်ဆွေးနွေးကြဖို့အကြက်ကင်ဖိအားပေးတာတွေဟာစစ်အုပ်စုကိုတပ်ဆိုးရှိန်နိုင်တဲ့လုပ်ရက်တွေဖြစ်တာကြောင့်တရုတ်နိုင်ငံအနေနဲ့အဲ့ဒီကိစ္စတွေမလုပ်ဖို့အိတ်ဖွင့်ပေးစာမှာပြောကြားထားပါတယ်။ဒီတောင်းဆိုချက်တွေကိုအလေးမထားပဲတရုတ်နိုင်ငံအနေနဲ့စစ်အုပ်စုတပ်ဆိုးရှေ့ရေးအာဏာတည်မြဲရေးအတွက်ထောက်ပံ့ပံ့ပိုးတာတွေဆက်လုပ်နေမယ်ဆိုရင်မြန်မာပြည်သူလူထုအနေနဲ့လည်းတုံ့ပြန်ဆောင်ရွက်တင်တာတွေကိုဆက်လုပ်သွားမယ်လို့ပြောထားပါတယ်။စစ်အုပ်စုကိုခုခံတော်လှန်နေတဲ့လုပ်ရက်တွေကိုရပ်တန့်ဖို့နဲ့တွဲဆုံဆွေးနွေးကြဖို့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တချို့ကိုပြီးခဲ့တဲ့ရက်ပိုင်းမှာတရုတ်နိုင်ငံတာဝန်ရှိသူတွေကပြားပေးတောင်းဆိုခဲ့တာဖြစ်ပါတယ်တရုတ်ပြည်သူသမ္မတနိုင်ငံကိုအထူးအလေးအနက်အသိပေးလို့ဒီမှာ
မြန်မာပြည်သူလူထုတရက်လုံးပါဝင်ဆင်နွှဲနေကြတဲ့ယခုတော်လန်ရေးကြီးရဲ့လာရနဲ့ဖော်ဆောင်ဖြတ်တန်းနေမှုဟာအနောက်နိုင်ငံတွေအပါအဝင်မြည်သည့်နိုင်ငံမြည်သည့်ကမ္ဘာနိုင်ငံရေးအုပ်စုရဲ့အလိုကျကြိုးဆဲမှုလှုံ့ဆော်မှုမျိုးကြောင့်လုံးဝလုံးဝမဟုတ်ကြောင်းကိုလည်းအသိပေးထားပါဗျာ။အလားတူယခုတော်လန်ရေးကြီးရဲ့လာရပန်းတိုင်ဟာလည်းတရုတ်နိုင်ငံအပါအဝင်မြည်သည့်အိန္ဒိယနိုင်ငံမြည်သည့်ကမ္ဘာနိုင်ငံတရက်ရက်ရဲ့အကျိုးစီးပွားကိုများထိခိုက်နေနာစေမှုမျိုးလုံးဝမဖြစ်စေဘူးလို့လည်းအသိပေးထားပါဗျာ။မြန်မာပြည်သူပြည်သားအလုံးထောက်ခံပါဝင်ဆင်နွှဲနေကြတဲ့ပြည်သူဒေါ်လန်ရေးကြီးဟာဖက်ဆစ်စစ်အာဏာရှင်စနစ်ချုပ်ငြိမ်းရေးပြည်သူလိုလားလက်ခံတဲ့ပြည်သူကိုယ်စားပြုဒီမိုကရေစီအစိုးရစနစ်ပေါ်ထွန်းရေးလူမျိုးပေါင်းစုံတန်းတူညီတူရှိတဲ့ဖက်ဒရယ်စနစ်တည်ဆောက်ရေးစတာတွေကိုဥတီရှေးရှုကဖော်ဆောင်နေခြင်းဖြစ်ကြောင်းအသိပေးထားပါဗျာ။မြန်မာနိုင်ငံမှာအမျိုးသားညီညွတ်ရေးအစိုးရ NUG တိုင်းရင်းသားဒေါ်လန်ရေးအဖွဲ့တွေနဲ့အခြားသောဒေါ်လန်ရေးအင်အားစုတွေဟာမြန်မာတိုင်းနိုင်ငံလုံးဧရိယာရဲ့60ရာခိုင်နှုန်းကျော်ကိုစိုးမိုးထိန်းချုပ်ထားနိုင်ပြီးအာဏာသိမ်းစစ်အုပ်စုရဲ့ကြာရှုံးချိန်မှာနီးကပ်လာပြီးဖြစ်ကြောင်းအိတ်ဖွင့်ပေးစာမှာဖော်ပြထားပါတယ်။တရုတ်နိုင်ငံဂျာယိတ်ဝင်ကြီးဝန်ယီဟာဒီဇင်ဘာ15ရက်နေ့ကအာဆီယံအဖွဲ့ဝင်နိုင်ငံတွေရဲ့တန်တမန်တွေနဲ့တွေ့ဆုံချိန်မှာလည်းတရုတ်နိုင်ငံနဲ့အာဆီယံကြားဆက်ဆံရေးအပြင်မြန်မာနိုင်ငံမြောက်ပိုင်းမှာရှိတဲ့လက်နက်ကိုင်ပဋိပက္ခများကိုပါဆွေးနွေးခဲ့တယ်လို့သိရပါတယ်။မြန်မာနိုင်ငံမြောက်ပိုင်းမှာဖြစ်ပွားခဲ့တဲ့လက်နက်ကိုင်ပဋိပက္ခမှာပါဝင်ခဲ့တဲ့သက်ဆိုင်ရာအဖွဲ့အစည်းတွေဟာယာယီအပြစ်ခက်ရက်စဲရေးသဘောတူညီချက်ကိုလက်မှတ်ရေးထိုးနိုင်ခဲ့ကြောင်းပဋိပက္ခများဖြည့်ရှင်ရေးဟာမြန်မာနိုင်ငံမှာရှိတဲ့အဖွဲ့အစည်းအားလုံးရဲ့အကျိုးစီးပွားအတွက်ဖြစ်ပြီးတရုတ်နိုင်ငံနဲ့အာဆီယံအဖွဲ့ဝင်နိုင်ငံများအတွက်လည်းအကျိုးကျေးဇူးများဖြစ်စေမှာဖြစ်ကြောင်းတရုတ်နိုင်ငံဂျာယိတ်ဝန်ကြီးဝန်ယီကပြောကြားထားပါတယ်စကောင်စီထံလောင်စာစီတင်ပို့ရောင်းချရာမှာကူညီနေတဲ့ဗန်နဲ့ကုမ္ပဏီတွေကိုတန်းခတ်ပိတ်ဆို့ရေး NUCC တောင်းဆိုလိုက်ပါတယ်။အမေရိကန်နဲ့အင်္ဂလန်နိုင်ငံတို့ကစီးပွားရေးပိတ်ဆို့ထားမှုကိုချိုးဖောက်ပြီးစကောင်စီထံလောင်စာစီတင်ပို့ရောင်းချနေတဲ့ဗန်တွေလောင်စာစီတဆင့်ခံတူလောင်ပေးတဲ့ကုမ္ပဏီတွေရေချောင်းအာမခံကုမ္ပဏီတွေနဲ့တင်မောအေဂျင်စီတွေကိုအရေးယူပေးဖို့ NUCC ကတောင်းဆိုလိုက်တာပဲဖြစ်ပါတယ်။ကိုရရင်ကပဲတင်ဆက်ပေးထားပါတယ်ကြည့်ရအောင်ပါရှင်။အမေရိကန်နဲ့အင်္ဂလန်နိုင်ငံတို့ကစီးပွားရေးပိတ်ဆို့ထားမှုကိုချိုးဖောက်ပြီးစစ်ကောင်စီထံလောင်စာစီတင်ပို့ရောင်းချနေတဲ့ဗန်များလောင်စာစီတဆင့်ခံတူလောင်ပေးတဲ့ကုမ္ပဏီများရေချောင်းအာမခံကုမ္ပဏီများနဲ့သင်းမောအေဂျင်စီများကိုအရေးယူပေးပါရန် NUCC ကတောင်းဆိုလိုက်ပါတယ်။အဆိုပါကုမ္ပဏီများဟာဆေးအုပ်စုအတွက်စင်ကာပူ၊မလေးရှား၊အင်ဒိုနီးရှား၊ထိုင်းနဲ့အိန္ဒိယနိုင်ငံတို့ကနေကျက်လျင်လောင်စာစီနဲ့နှမျိုးသုံးလောင်စာတို့ဝယ်ယူရန်အတွက်ဆောင်ရွက်ပေးခြင်းဖြစ်တယ်လို့ NUCC ကဖော်ပြထားပါတယ်။အမေရိကန်နိုင်ငံဗန်နာယီဝန်ကြီးဌာနပြည်ပနိုင်ငံခြားငွေစီစစ်မှုဌာနရုံးနဲ့ဗြိတိန်နိုင်ငံစီးပွားရေးပိတ်ဆို့မှုဆိုင်ရာစီမံခန့်ခွဲမှုရုံးတို့အနေနဲ့အကြမ်းဖက်ဆဲအုပ်စုအပေါ်ချမှတ်ထားတဲ့ပိတ်ဆို့အရေးယူမှုဆိုင်ရာစီမံများကိုချိုးဖောက်သူများအတွက်ရေးသားချမှတ်ထားတဲ့ပြစ်ဒဏ်များကိုချမှတ်ကျင့်သုံးရန်အမျိုးသားညီညွတ်ရေးအစိုးရအတိုင်ပင်ခံကောင်စီ NUCC ကတောင်းဆိုထားတာပါ။အောက်တိုဘာ၊နိုဝင်ဘာနဲ့ဒီဇင်ဘာလတို့မှာစစ်အုပ်စုအတွက်လောင်စာစီတင်သွင်းပို့ဆောင်ပေးတဲ့တင်မောဆက်နက်စင်စည်ရင်းကိုလည်း NUCC ကထုတ်ပြန်ထားပါတယ်။အဆိုပါတင်မောများတွင်ပနားမားနိုင်ငံအလန်တင်တင်မော3စီ၊ဗီယက်နမ်နိုင်ငံအလန်တင်တင်မော2စီ၊လိုင်ဘီးရီးယားအလန်တင်တင်မော2စီ၊ဟောင်ကောင်အလန်တင်တင်မော1စီ၊အင်ဒိုနီးရှားနိုင်ငံအလန်တင်တင်မော2စီမလေးရှားနိုင်ငံအလန်တင်တင်မော2စီမာရှယ်အိုင်လန်းအလန်တင်တင်မော2စီတို့ပါဝင်တယ်လို့ဖော်ပြထားပါတယ်။အဆိုပါတင်မောများဟာလောင်စာစီများတည်ဆောင်လာတော့လေပြည်သူများလောင်စာစီပြက်လက်မှုကြုံတွေ့နေရပြီးလောင်စာစီများပို့ဆောင်မဲ့နေရာကိုလည်း NUCC ကမေးခွန်းထုတ်ထားပါတယ်။မြန်မာနိုင်ငံခြားကုန်သွယ်မှုဘဏ် MFDB မြန်မာရင်းနှီးမြှုပ်နှံမှုနဲ့ကူတန်းရောင်းဝယ်ရေးဘဏ် MICB နဲ့မြန်မာနိုင်ငံဗဟိုဘဏ်တို့အပေါ်ပိတ်ဆို့မှုများစင်ကာပူနိုင်ငံနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံအစိုးရများကထက်ဆင့်အရေးယူပိတ်ဆို့မှုများစားတဲ့တက်ရောက်မှုတွေကြောင့်အကြမ်းဖက်ဆဲအုပ်စုကနိုင်ငံခြားငွေလဲလှယ်နှုန်းအားဖျို့ဖျဲကင်တွယ်နေကြောင်းထို့ကြောင့်အကြမ်းဖက်ဆဲအုပ်စုအတွက်ကုန်ကြစရိတ်များတိတိတတ်တာတိုးမြင့်ခက်ခဲလာစေကြောင်း NUCC ကထောက်ပြထားပါတယ်။ထို့သို့ဘဏ်များအပေါ်တက်ရောက်မှုကြောင့်အကြမ်းဖက်ဆဲအုပ်စုဟာလောင်စာစီဝယ်ယူရမှာလိုအပ်တဲ့နိုင်ငံခြားငွေကိုမထုတ်ပေးနိုင်တော့ပဲဂျက်လေရင်လောင်စာစီနှမျိုးသုံးလောင်စာစီတက်ဖွဲ့အားလုံးစစ်ပတ်ဆိုင်ရာကိစ္စရံများအားလုံးအတွက်အသုံးပြုနေတဲ့ဒီဇယ်ထရက်ကားများနဲ့
လောင်စာစီတင်တင်မောများအတွက်နှမျိုးသုံးလောင်စာစီဂျက်လေရင်လောင်စာစီနဲ့လောင်စာစီဝယ်ယူမှုရေချောင်းပို့ဆောင်မှုအာမခံစတဲ့လုပ်ငန်းအားလုံးဟာနိုင်ငံသားငွေလိုအပ်လျက်ရှိကြောင်းသိရှိရပါတယ်ဆက်အုပ်စုဟာစည်ရေးဆုံးရှုံးမှုများနိုင်ငံသားငွေပိတ်ဆို့ခံရခြင်းနဲ့ဆက်ဆက်တဲ့ပြဿနာများကြောင်းတိတာစွာရိုင်းနေလာပြီလို့လည်း NUCC ကဆိုထားပါတယ်ဒါကြောင့်မြန်မာနိုင်ငံအပေါ်ချမှတ်ထားတဲ့ပိတ်ဆို့အရေးယူမှုများကိုချိုးဖောက်တဲ့သူများအပေါ်လက်တွေ့ကျတဲ့ဒဏ်ခတ်အရေးယူမှုစနစ်ကိုပြောင်းလဲကျင့်သုံးမှအောင်မြင်နိုင်မယ်လို့လည်း NUCC ကဆိုထားပါတယ်အဲ့ဒီလိုကျင့်သုံးမှသာစေအုပ်စုလှင်မြန်စွာကျဆုံးပြီး Federal Democracy စနစ်ကိုလန်ခင်းပေးရရောက်မယ်လို့လည်း NUCC ကဖော်ပြထားပါတယ်ဒါတွေကတော့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာပါဒီသတင်းတွေကိုတော့ကိုနေဦးမောင်ကပေးပို့ထားတာပဲဖြစ်ပါတယ်လွတ်တော်အမတ်ကိုတက်ဖြတ်ဖို့ချိန်ချောက်ခဲ့ခြင်းမရှိကြောင်းဖိလစ်ပိုင်သမ္မတဟောင်းဒူတာတေညင်းဆိုတဲ့သတင်းကိုတင်ဆက်ပေးမှာပါရှင်လွတ်တော်အမတ်တယောက်ကိုတက်ပြစ်ဖို့ချိန်ချောက်ခဲ့တယ်ဆိုတဲ့ဆွဆွဲချက်တွေမဟုတ်မှန်ကြောင်းနဲ့မိမိကိုရာဇဝတ်မှုနဲ့တရားစွဲတာမျိုးမလုပ်ဖို့အစိုးရရှေ့နေတွေကိုဖိလစ်ပိုင်သမ္မတဟောင်းဒူတာတေကတိုက်တွန်းလိုက်ကြောင်းဒီဇင်ဘာလ15ရက်တောက်ကြံနေ့ကလျှောက်လဲချက်တစ်ခုအရာသိရှိရပါတယ်။မကြသေးမီလများအတွင်းကဒူတာတေးဟာအသက်အန္တရာယ်ကိုနှစ်ကြိမ်တိုင်တိုင်ချင်းချောက်ခဲ့တယ်လို့အောက်လွတ်တော်ဒုတိယဥက္ကဋ္ဌဖရန့်ကက်စထရိုကဆွဆွဲခဲ့ပြီးတရားစွဲဆိုပေးဖို့အစိုးရရှေ့နေတွေကိုတောင်းဆိုခဲ့ပါတယ်။ဒူတာတေးနဲ့ကက်စထရိုစီကိုချင်းချောက်မှုနဲ့ပတ်သက်တဲ့တက်တီအထောက်အထားနဲ့စာရွက်စာတမ်းတွေတင်ပြဖို့အကြောင်းကြားခဲ့ပြီးတဲ့နောက်ဒူတာတေးရဲ့ပထမဆုံးသောစာရေးသားလျှောက်လဲချက်တစ်ခုကိုမနီလာအစိုးရရှေ့နေရုံးကလက်ခံရရှိခဲ့တယ်လို့တရားရေးဌာနကပြောကြားခဲ့ပါတယ်။တိုင်ကြားသူကက်စထရိုကိုတမင်ရည်ရွယ်ချက်ရှိရှိဘယ်တော့မှမချင်းချောက်ခဲ့ကြောင်းဒူတာတေးကအဆိုပါအစီရင်ခံချက်မှာရေးသားခဲ့ပြီးဒီအမှုကိုပယ်ချပေးဖို့တောင်းဆိုထားတယ်လို့ဆိုပါတယ်။မြောက်ကိုရီးယားကပယ်ထိန်ဒုံးကျည်ပစ်လွှတ်လိုက်ကြောင်းတောင်ကိုရီးယားပြောတဲ့သတင်းကိုတင်ဆက်ပေးမှာပါရှင်။ဂျပန်ပင်လယ်လို့လူသိများတဲ့အရှိပင်လယ်ဘက်ကိုမြောက်ကိုရီးယားကဒီဇင်ဘာလ18ရက်တနင်္ဂနွေနေ့မှာပဲ့ထိန်ဒုံးကျည်တစင်းပြစ်လွတ်ခဲ့ကြောင်းတောင်ကိုရီးယားစစ်တပ်ကပြောပါတယ်မြောက်ကိုရီးယားဘက်ကအမျိုးမြင်မသိရတဲ့ပဲ့ထိန်ဒုံးကျည်တွေကိုအရှိပင်လယ်စီပြစ်လွတ်ခဲ့ပါတယ်လို့တောင်ကိုရီးယားပူးတွဲစစ်ဦးစီးချုပ်ယုံကအသေးစိတ်အချက်အလက်များကိုဖော်ပြခြင်းမရှိဘဲပြောကြားခဲ့ပါတယ်မြစီမာနျူးစ်အဝါမြစီမာသတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်